Minglavashin, Tanaja International Weekly Review Season Gani to Subare, D. C. C. Hank, Badrin Tanajirima, Tabadrin Popia get it, now so yat the Rini Tegani, same ones are where gown at Rinigo, gown note in Sapire, season Chapare. A good back gown note in Sapi met Rinigaro. American at Hulichin Petare, Afghan Setarigo, Russia Setaka, Lightland Susan Redrin, G7 Nanganyai Winji, Sunuema, Dio Yet Siwai Osa, Chitwala Mugu, Sunu Keredrin, Ukraine Sipwe, Tenshang Duri, Miala Lu, Nesarshaw, Chansio Kabu, Poland Soya, Main Pilai Dedrin, Pirin Sit Songtapo, Ethiopianet Tigredo, Apirka Yasei, Lama Yi to like that, Drin and Bowing. အခြားစိတ်ဝင်စားပွဲကောင်းတဲ့သတင်းကောင်းနှုတ်ချက်တွေနဲ့အတူမက္ဆီကန်လူမျိုးတွေရဲ့လူသေနစ်ပွဲတော်အကြောင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။အမေရိကန်နိုင်ငံကအထူးလက်ကျင့်ပေးထားတဲ့အာဖဂန်တူတပ်ဖွဲ့ရှိစစ်သားတွေကိုရုရှားစစ်တပ်ကလိုက်လံဆူဆောင်းနေတယ်လို့အာဖဂန်ဗိုလ်ချုပ်ဟောင်းတုံးကAP အခုလိုစုဆောင်းတာဟာယူကရိန်းစစ်ပွဲမှာတိုက်ခိုက်ဖို့အတွက်ဖြစ်ပြီးတလကိုဒေါ်လာ1500ပေးမှာဖြစ်သလိုမိသားစုတွေအတွက်လုံခြုံတဲ့နေရာကိုလည်းဆောင်ရွက်ပေးမယ်ဆိုပြီးဆွဲဆောင်နေတာပါအဲ့ဒီလူသစ်စုဆောင်းတာကိုရုရှားတပ်သားတပ်ဖွဲ့ဝက်ရှနာဂရုကဦးဆောင်တာဖြစ်ပြီးရုရှားမှာနေထိုင်ပြီးဘာသာစကားပြောတတ်တဲ့အာဖဂန်အထူးတပ်ဖွဲ့မူဟောင်းတူကကူညီနေတယ်လို့ဆိုပါတယ်ရုရှားကတပ်
ဒီကိစ္စနဲ့ပတ်သက်ပြီးရုရှားကကွယ်ရေးဝန်ကြီးဌာနကိုမှတ်ချက်ပေးဖို့အေပီသတင်းဌာနကတောင်းဆိုခဲ့ပေမဲ့လည်းပြန်လည်တုံ့ပြန်ဖြေကြားတာမရှိခဲ့ပါဘူး။ဝါရှင်တန်ကရဲ့ပြောရေးဆိုခွင့်ရှိသူကတော့အာဖဂန်စစ်သားဟောင်းတွေကိုခေါ်ယူစုဆောင်နေတာမဟုတ်ဘူးလို့ညင်းဆိုခဲ့ပါရ အီရန်ကထွက်ပြေးသွားတယ်။အာဖဂန်ထူးထွက်ဖွဲ့ဝင်ဘလောက်ကိုရုရှားကခေါ်ယူခဲ့ကြောင်းရှင်းရှင်းလင်းလင်းမသိရသေးပါဘူး။ အခုသတင်းပတ်အတွင်းဂျာမနီမှာနှစ်ရက်ကြာပြုလုပ်ခဲ့တဲ့G7နိုင်ငံသားရေးဝန်ကြီးဆွေးနွေးပွဲမှာတရုတ်နိုင်ငံရဲ့စီးပွားရေးဩစာကြီးထွားလာမှုအပါအဝင်ထိုင်ဝမ်နဲ့အီရန်အရေးကိုအဓိကဆွေးနွေးခဲ့တယ်လို့သိရပါတယ်။ဗြိတိန်၊ကနေဒါ၊ပြင်သစ်၊ဂျာမနီ၊အီတလီ၊ဂျပန်နဲ့အမေရိကန်တို့ဟာဂျာမနီအနောက်ပိုင်းမန်စတာမြို့မှာတွေ့ဆုံခဲ့ကြတာပါ။ ဒါပြင်ရုရှားအနေနဲ့ရခိုင်ဆိုဗီယက်သမ္မတနိုင်ငံတွေကိုကျူးကျော်ဖို့အစီအစဉ်တွေဆက်လက်လှုပ်ဆောင်လာပါကကြီးမားတဲ့အကျိုးဆက်တွေဖြစ်လာနိုင်တယ်လို့G7နိုင်ငံတွေကသတိပေးခဲ့ပါတယ်။ယူကရိန်းအရေးနဲ့ပတ်သက်ပြီးရုရှားကိုရှုံချဖို့ပြက်ကွက်ခဲ့တဲ့တရုတ်နိုင်ငံအပေါ်စိတ်ပျက်စေခဲ့တယ်လို့တရုတ်ယင်းနှိမ့်ညွှန်းမှုဆိုင်ရာမူဝါဒတွေကိုလည်းတုံ့သက်သွားမယ်လို့ဆိုပါတယ်။
ကိုရည်ရွယ်ချက်ဖြစ်ပြီးအမေရိကန်ကအထူးလေ့ကျင့်ပေးထားတဲ့အထူးဆောင်ကြီးဖို့ရည်ကြီးတယ်လို့ G7နိုင်ငံတွေကအစည်းအဝေးပြီးမှပြောဆိုခဲ့ကြပါတယ်။ Ukraine စစ်ပွဲကြောင့် ထွက်ပြေးတိမ်းရှောင်လာသူများလွန်လာကြောင်းပြည်သူတွေအကြက်တဲဖြစ်လာမှာကိုစိုးရိမ်နေတဲ့အတွက်နေဆက်တလျှောက်ခြံစည်းရိုးကပြီးနေဆက်ကိုထိန်းချုပ်ဖို့ပိုလန်အစိုးရကအမိန့်ပေးလိုက်ပါတယ်။ဒါကြောင့်နေဆက်တလျှောက်အမြင့်ရှိပေရှိတဲ့ဘရိဒါတန်ဆူဂျိုတွေကိုပြီးခဲ့တဲ့နိုဝင်ဘာလ2ရက်နေ့ကစတင်ပြီးကာယံခဲ့သလိုအီလက်ထရောနစ်စောင့်ကြည့်ရေးကင်မရာတွေကိုလည်းတပ်ဆင်ခဲ့ပါတယ်။ ရုရှားယူကရိန်းစစ်ပွဲမဖြစ်ခင်ကာလမှာတော့နေဆက်ဒေသတလျှောက်ကင်းလက်ဆောင်ရွက်မှုတွေကိုသာလှုပ်ဆောင်ခဲ့ပြီးအခုကာလမှာတော့နေဆက်တလျှောက်ကာယံဖို့ဆောင်ရွက်လာတာပါ။ပိုလန်နိုင်ငံကအခုလိုနေဆက်ထိန်းချုပ်လာတာကိုလူခွင့်ရေလှုပ်ရှားသူတွေကဝေဖန်ခဲ့ကြပြီးနေစဉ်ထုတ်သတင်းစာတစ်ဆောင်ဖြစ်တဲ့ Republic ကတော့အခုနေဆက်ထိန်းချုပ်မှုဟာထိရောက်မှုမရှိနိုင်သလိုဓမြောင်ကျိုးတွေကြောင့်တရိ
Sujone, Nezaku, Kayan, Kevadire.
နနနီဘာကြဖြစ်ပွားနေတဲ့ပြည်ရင်းစစ်ကိုအဆုံးတတ်နိုင်ဖို့အတွက်အီသီယိုးပီးယားအစိုးရနဲ့တီဂရီလက်နက်ကိုင်အဖွဲ့တွေဟာနိုဝင်ဘာလ2ရက်နေ့ကအပြည့်အခက်ရက်စိသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။အီသီယိုးပီးယားအစိုးရနဲ့တီဂရီလက်နက်ကိုင်အဖွဲ့တို့ဟာပြီးခဲ့တဲ့အောက်တိုဘာလ27ရက်နေ့ကစတင်ပြီး9ရက်ကြာညင်ညင်ရေးဆွေးနွေးပွဲပြုလုပ်ပြီးနောက်အခုလိုအပြည့်အ
ဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းဖက်ဒရယ်ဆိုင်ရာအစအုံတွေပါဝင်ဒီဂရိတ်ဒေတာအတွင်းရှိ၄စိတ်ဝေပြေလန်းနဲ့ပြန်လည်ထိန်းချုပ်ရေးဆိုင်ရာသဘောတူညီမှုအခြေအနေတွေကိုတော့လူသိရှင်ကြားထုတ်ပြန်တာရှိခဲ့ပါဘူး။တောင်အာဖရိကမှာလက်မှတ်ရေးထိုးခဲ့တဲ့သဘောတူညီချက်ဟာ အီသီယိုးပီးယားကိုလွန်ခဲ့တဲ့လနှစ်ခွဲကစတင်ခဲ့တဲ့ပြုပြင်ပြောင်းလဲရေးလမ်းကြောင်းပေါ်ရှောက်လန်းရမှာအရေးပါတယ်ကြီးမြတ်မှုတစ်ခုပါပဲလို့အီသီယိုးပီးယားဝန်ကြီးချုပ်ကဆိုပါတယ်။ဒါအပြင်အစိုးရအနေနဲ့ငြိမ်းချမ်းရေးအတွက်ဂရုတောင့်တင်မြဲပါတယ်လို့ဆက်လက်ပြောဆိုခဲ့ပါသေးတယ်။ပြည်တွင်းစစ်ဖြစ်ပြီးနောက်ဆက်သွယ်ရေးတည်ယူပို့ဆောင်ရေးနဲ့ဘန်လုံငန်းချိတ်ဆက်မှုတွ
ဒီနေ့ကတော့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 
Norway can you run the song, Marshire? Ye down, Sanya, shaken and saone. Dang way by line, Gagway, Lung and Rima, Jaman Yeda and Nine, Guni, Binirelu, Yeda, Jigega, Bigger, Jadabrinima, dear wind, topo, your soul like barring. Lashimaro, Jaman Yedaha, Norway by Nate, Marshine, Yin and Dusin, Dang way by line a bowing, Yau give a june, a ye jide, ye down, Sanya, a saone go, Gagway, Binirava. Rashaka, Jamni go, Pipo Nide. Body pinlay out she. North Stream 1 and North Stream 2, Tangwe Pipeline we ha. Bigger as Saturday Malaga, Pilcha B now by. Tangwe Pipeline, Gagway, Long and Rigo, Mintin, Tawabu, a dre. A coolo, topo, Piosu, Larawe, Piapare. A pipeline we go. Britain Yedaka, Pakwe, Piasi, Geralu. Russia, Gagway, Winchi Tanaga, so sweet Tadru. Lanangaro, Russia, Piosu, Chago, Ninsu, Tavare. Audubala, Lega, Sabi. Nito, Pueha. Body pinlay. Yapa pinle jama, the more saint don't say jorty, Pianchet tana in Kerelu, Nido doing mujoga, sovare, Tavimele, blow the morigo, Pianchet tatale suraguro, Didijaja, Pisubu, Ninsan Kevare. No way winjitogaro, throw ye jin and net the power down way long and we go, Gagwe putre, set a go, Pianchet tamelule, gripu tavare. No we ha, Russian and game, yapane, Nename genti sanibi, Uyo buy it, the power down winne, Jina and Yazon tempunine. Alone she liare, can you dangle, pine sign tarabe, chapare? Now, something said Peter Ned Ringaro. Mexico Nangama, Jempa Pilo Kere, Mexican Lumuri, Lutini, Puero, Townigo, Tinsa Bibame. Tipuero go, Autobala, now my name, knowing my last summer, Jempali Shibi. တေးသွားသူတွေကိုအောက်မေ့ဂုံပြူကြတဲ့အနေနဲ့အထိမ်းမဲ့ပွဲဖြစ်ပြုလုပ်တာပဲဖြစ်ပါတယ်မက္ဆီကန်လူမျိုးတွေဟာဒီပွဲတော်ကနေတဆင့်တေဆုံးသွားပြီဖြစ်တယ်သူတို့ချင်းမြန်တွေရသူတွေနဲ့ဆက်သွယ်နိုင်တယ်လို့ယုံကြည်နေကြတာပါပွဲတော်ကိုဘယ်နှခုနှစ်ကစပြီးကျင်းပခဲ့တယ်လဲဆိုတာမှတ်တမ်းမရှိပေမဲ့လက်မက္ဆီကိုရဲ့ဟစ်ပန်နစ်ခေတ်မတိုင်းမီကစတင်ပြီးပြုလုပ်ကျင်းပခဲ့တာ
ဒီနေ့ကတော့ဒီကနေ့ရှင်းပြနေရတဲ့အထိမ့်မဲ့ပွဲရဲ့အဓိကအချက်ဖြစ်သလိုရှစ်ပလင်တွေဟာလည်းပွဲတော်အတွက်အဓိကကြပါတယ်။တေဆုံးသူရဲ့မိသားစုတွေကတော့သူတို့ရဲ့ဘိုးဘွားတပ်ပုံတွေကိုအိမ်မှာရှိတဲ့ရှစ်ပလင်ပေါ်မှာထားရှိကြပြီးအလားစင်ပစ္စည်းတွေနဲ့ပူဇော်ကြပါတယ်။ International Weekly Review အစီအစဉ်ကနေနိုဝင်ဘာလပထမပတ်အတွင်းကမ္ဘာတဝန်းမှာဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေကိုစုစည်းတင်ဆက်ပေးကြတာဖြစ်ပါတယ်။
ဒီအစီအစဉ်ဟာအပတ်စဉ်တနင်္ဂနွေတိုင်းတင်ဆက်ပေးတာဖြစ်လို့နောက်ပတ်တွင်မှာလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, Instagram တွေ့တာနဲ့တန်လွင်တိုင်းရဲ့ website စာမျက်နှာတွေအပြင်တန်လွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရှင်။အားပေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။